အားလုံးမင်္ဂလာပါကျွန်တော်ကတော့တဲကြရဆဲပါကျွန်တော်အခုဒီဗီဒီယိုမှာပြောမှာက Samsung နဲ့အခုပဲမိတ်ဆက်လိုက်တဲ့ Galaxy S24 series phone တွေကိုကျွန်တော်အခုမမိတ်ဆက်ခင်များအရှေ့ကရက်ပိုင်းလိုမှာတဲ့ကကျွန်တော်တို့ hands-on experience ဆန်းခဲ့တယ်အဲ့ဆန်းပြခဲ့တဲ့ experience နဲ့ဒီဖုန်းတွေကဘယ်လိုမျိုးရှိတယ်ဘာတွေထူးခြားလာလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာနည်းနည်းလေးပြောပြပါပါကျွန်တော်တခုတော့ကြိုပြောချင်တယ်အဲ့ဒါဘာလဲဆိုရင်ဒီဗီဒီယိုကနည်းနည်းလေးဟိုချမ်းဒီချမ်းတော့ဖြစ်လိမ့်မယ်ဘာကြောင့်လဲဆိုရင်ကျွန်တော်အိမ်မှာလည်းပြောတာမဟုတ်ပဲねကျွန်တော်ဒီ Samsung မှာဆန်းပြတဲ့ဒီ Samsung Galaxy S24 ဖုန်းတွေရဲ့ဒီ hands-on experience ရအောင်လဲကျွန်တော်နည်းနည်းလေးထည့်ပြီးကြားညက်ပြောရမယ်ဆိုတော့အရင်ဆုံးပေါ့ဒီ Samsung Galaxy S24 series ဖုန်းတွေကဘာတွေပြောင်းလဲသွားလဲဘာတွေ feature တွေပါလဲဆိုတော့ကျွန်တော်ဆက်ပြီးပြောကြမယ်ပထမဆုံးပြောင်းလဲမှုတစ်ခုကဒီကောင်ရဲ့ design ပိုင်း Samsung Galaxy S24 Ultra ကကျွန်တော်တို့တင်းနေထွက်ထားလို့မျိုးပဲ aluminum တွေပေါ့ titanium ကိုပြောင်းလဲလိုက်တယ်ဒါအဓိကပြောင်းလဲမှုလို့ပြောလို့ရတယ်ဒါပေမဲ့ပေါ့ဒီ channel ဒီ Galaxy S24 နဲ့ S24 Plus ဖုန်းတွေကတော့ titanium ကိုသုံးမှာမဟုတ်သေးဘူး aluminum ကိုပဲဒီကောင်က version 2.0 ဆိုတော့သုံးထားတယ် Samsung ကပြောတဲ့အတိုင်းဆိုတော့ဒီကောင်က titanium ပြောင်းလဲတဲ့ကြောင့်အရင်ထက်ပိုပြီးတော့ 50% ပိုအကျန်းခံမယ်လို့ပြောထားတယ်ဒါကတော့တကယ်တမ်းဘယ်လောက်ပိုကောင်းမလဲဆိုတော့မသိဘူးဒါပေမဲ့ပေါ့ဒီ Samsung Galaxy S24 series ဖုန်းတွေက hardware မှာဆိုရင်ဘာမှအများကြီးပြောင်းလဲသွားတာမျိုးတော့မရှိဘူး Galaxy S24 Ultra ဆိုရင်ဒီကောင် titanium တော့ဖြစ်သွားတယ် titanium frame ပေါ့ဒါပေမဲ့ titanium frame ဖြစ်သွားတာဗျာအရင်ထက်ပိုပြီးတော့ဂိုင်လို့ပိုကောင်းသွားတာမျိုးတွေ weight ပိုပေါ်တာမျိုးတွေအဲ့လိုမျိုးတွေလည်းဘာမှမရှိဘူး1 gram ပဲပိုပေါ်မယ်ပြီးတော့ဒီ S24 နဲ့ S24 Plus ဖုန်းတွေဆိုလဲဒီကောင်ကဘေးကောင်တွေကလုံးဝ flat design ဖြစ်သွားမယ်အဲ့ဒါလွယ်ပြီးတော့ဘာမှအများကြီးပြောင်းလဲသွားတာမျိုးမရှိဘူးဒီ site တွေပြီးတော့ကိုင်ရတဲ့ပုံစံတွေ hand feeling တွေဒါအကုန်လုံးကတူတူပဲလို့ပြောလို့ရတယ်ပြီးတော့ display မှာလည်းနည်းနည်းလေးပြောင်းလဲထားတယ်ဒီဖုန်းလုံးရဲ့ display ကလုံးဝ flat display ပဲ S24 Ultra မှာတော့မှလုံးဝ curve မရှိတော့ဘူးတကယ်ကို flat ဖြစ်သွားပြီပြီးတော့ပေါ့ထူးခြားတဲ့တစ်ခုကဒီ Samsung Galaxy S24 series ဖုန်းတွေကလုံးမှာ maximum peak brightness ကို2600 nit ကိုသုံးလို့ရလာမယ်ဒါကဗျာဒီ industry မှာလုံးဝအမြင့်ဆုံး brightness number တစ်ခုတော့မဟုတ်ဘူးဒါပေမဲ့အရင်တော့ပေါ့ကျွန်တော်ဒီ Samsung flagship ဖုန်းတွေရဲ့ display ကိုကြည့်မယ်ဆိုလဲအရင်ကကောင်းခဲ့တယ်ဆိုတော့ဒီ S24 series ရဲ့ display တွေကလည်းလုံးဝအရင်မိုက်စားဖြစ်လာလိမ့်မယ်အခုကျွန်တော်ပြောထားရဗျာဒီ hardware ဘိုင်းမှာပြောင်းလဲထားတဲ့အချက်တွေကျန်တဲ့ဘိုင်းတွေမှာပြောင်းလဲမှုဆိုရင်ဒီကောင်က software ဘိုင်းဆိုတာတဲ့အဓိက Samsung ကပြောလို့မျိုး AI မှပြောင်းလဲမှုတွေ feature အသစ်တွေအဲ့ဒါတွေပဲအများကြီးပါလာတယ်အဲ့ပိုင်းကိုကျွန်တော်ဆက်ပြီးတော့ပြောရမယ်ဒီ Samsung Galaxy S24 မှာပါလာတဲ့ AI feature တွေမှာအဓိက feature တစ်ခုကဒီကောင်က AI live translate လို့ပြောထားတယ်ဒါကဘာလဲဆိုရင်ကျွန်တော်ဒီဖုန်းပြောတဲ့အချိန်မှာကျွန်တော်မြန်မာနိုင်ငံချင်းချင်းမဟုတ်ပဲနဲ့တခြားနိုင်ငံတွေတခြားဘာသာစကားနဲ့ပြောမယ်ဆိုရင်ဒီကောင် auto translate လုပ်ပေးနိုင်တယ်လောလောဆယ်မှာ Samsung ကနေဒီကောင်ဘာသာစကား73မျိုးထိကိုထောက်ပံ့ပေးမယ်အဲ့တော့ချိန်နေတာကကျွန်တော်မြန်မာနိုင်ငံစကားတော့မပါဘူးမြန်မာဘာသာတော့မပါဘူးဒါပေမဲ့အသုံးများတဲ့ဒီ English to Thai လိုမျိုးအဲ့လိုမျိုးဘာသာစကားတွေကိုထောက်ပံ့ပေးနိုင်မယ်ဒါတွေကဗျာကျွန်တော်ဒီနိုင်ငံခြားတွားတဲ့လူမျိုးတွေဒါမှမဟုတ်ဒီစေးုံဘာညာအဲ့လိုမျိုးတွားပြမဲ့လူမျိုးတွေတော့ဆိုရင်ဒီ feature ကအဆင်ပြေနိုင်တယ်တကယ်လို့ကကိုကဒီ Samsung keyboard ကိုတုံးနေရဒါမှမဟုတ် Samsung Notes တို့ခု Samsung နဲ့ Google ကပေါင်းလိုက်တဲ့ messaging app တို့အဲ့လိုမျိုးတွေကို default app တွေကိုတုံးမယ်ဆိုရင်ဒီ Samsung မှာထည့်ထားပြီးတဲ့ AI feature ကအရင်ကတုံးလို့ကောင်းတယ်ကျွန်တော် ChatGPT ကိုမေးနေရလို့ပဲဗျာကိုပို့လိုက်တဲ့ message ကိုဟို format ပြန်ရေးမလားဒါမှမဟုတ်လဲ fan ဖြစ်နဲ့ရေးမလားဆိုတာကိုစိတ်ကြိုက်ခိုင်းလို့ရတယ်အဲ့ပြင်ပေါ့ AI translation လုပ်တာမျိုးတွေပြီးတော့ translate လုပ်ပေးတာမျိုးတွေပြီးတော့ကျွန်တော်ဒီ messaging app တွေမဟုတ်ဘဲနဲ့တခြား notes တို့ဒီဘာသာပြန်တဲ့ဗျာ translation app တွေ recorder app တွေအဲ့လိုမျိုး app တွေမှာပါဒီ AI ကပို့ပြီးတော့လုပ်ပေးနိုင်တယ်အကူအညီပေးနိုင်တယ်ပြီးတော့ဗျာကျွန်တော်ကြိုက်တာတစ်ခုကဒီ S24 Ultra ဘယ်လိုမျိုးမှာဆိုရင်ဒီကောင် handwriting to text ရတဲ့အပြင်ကို notes ရေးတဲ့ notes format ကိုမှပြန်ပြီးတော့ဗျာပိုအဆင်ပြေအောင် format ချပေးနိုင်တယ်ဒါတွေကဗျာကျွန်တော်ဒီ email ပို့တဲ့ဟာတွေဒီ planning လုပ်တဲ့ဟာမျိုးတွေမှာအရင်ကအသုံးဝင်လာနိုင်တယ်ဒါတွေအကုန်လုံးကဗျာအများကြီးအဆင်ပြေလာတယ်ဒီ AI feature တွေကတော်လေးကိုမိုက်တယ်ဒါပေမဲ့တစ်ခုရှိတာကကျွန်တော်တို့ဒီကောင်မှာသုံးမယ်ဆိုရင်language ကိုမြန်မာမဟုတ်ဘဲနဲ့ကျွန်တော်အင်္ဂလိပ်လိုသုံးမှတော့ရလိမ့်မယ်ပြီးတော့ပေါ့ဒီ Samsung Galaxy S24 series ဖုန်းတွေမှာကျွန်တော်အကြိုက်ဆုံး AI feature က cycle to search ဒီ cycle to search တော့ကိုဗျာ Samsung နဲ့ဒီ Google ကလုံးဝ cooperate လုပ်ထားလိုက်တယ်ဘယ်လိုမျိုးတောင်းရလဲဆိုရင်ကျွန်တော်ဒီ home button ကိုနှိပ်ထားဒါမှမဟုတ် home ဒီ navigation bar လေးကိုဖိထားလိုက်ပြီးရင်ဗျာဒီ phone screen မှာကျွန်တော်ကိုရှာရင်တဲ့ဒီ subject တစ်ခု object တစ်ခုကိုဟိုလက်ညှိုးဒါမှမဟုတ်လဲ S24 Ultra ဆိုရင် S Pen နဲ့ဝိုင်းလိုက်တာနဲ့အဲ့ပစ္စည်းကိုအဲ့နေရာပစ္စည်းကို Google မှာရှာပေးမယ်ကျွန်တော်ဒီတချို့ဖုန်းတွေတခြား icon တွေပါညာဗျာတချို့ပစ္စည်းပါညာဆိုရင်ဒီကောင်မှာဝယ်လို့ရတဲ့ link တွေဥပမာ short.com ရှင် short.com link တို့ဒါမှမဟုတ်လဲတခြားဟို website link တွေဒါတွေအကုန်လုံးရှာပေးနိုင်တယ်အဲ့ဒါဗျာရန်အောင်မိုက်တယ်ဘယ်လိုပြောမလဲဗျာကျွန်တော်ဒီ social media မှာတချို့ပစ္စည်းလေးကိုတွေးလို့ဗျာ video ပါကြည့်နေနေမိုက်တယ်ဒါပေမဲ့ဘာပစ္စည်းမှမသိဘူးဘယ်လိုရှာမှမသိဘူးဆိုရင်ဒီ feature အရန်အောင်သုံးဝင်လိမ့်မယ် maybe ပေါ့ဒီ cycle to search ဆိုတဲ့ feature တစ်ခုတည်းနဲ့တင်ဒီ Galaxy S24 series phone တွေကို wedding နဲ့ကြောင်းမဲ့စက်တောင်ဖြစ်လာနိုင်တယ်ပြီးတော့နောက်ထပ် AI feature တစ်ခုကကျွန်တော်ရှေ့က Google Pixel အိမ်မှာတွေးခဲ့လို့မျိုးပဲ photo ဘိုင်းမှာ photo editing tool တွေကို AI နဲ့အများကြီးထည့်ပေးလိုက်တယ်ကျွန်တော်ဒီပုံမှန်တိုင်းဗျာဒီ object eraser တို့ပြီးတော့ဒီ reflection တွေဖျောက်တဲ့ဟာတွေပြင်ကျွန်တော်ဒီဓာတ်ပုံတစ်ခုလုံးမှာ AI နဲ့ပြန်ပြီးတော့ remaster လုပ်ပေးနိုင်တဲ့ feature လည်းပါလာတယ်ဒီလိုမျိုး AI နဲ့ remaster လုပ်တာဗျာကျွန်တော်မှန်တိုင်းပြောရင်တော့ဒီ edit ထဲမှာ auto နှိပ်လိုက်တာနဲ့တူတူပဲဒါပေမဲ့တချို့ဟာတွေမှာဒီကောင်ကဟို color တွေဖြည့်လာတဲ့မျိုးတွေရှိမယ်တခြားဟိုပို့ပြီးတော့ detail ပို့ကြလာမယ် AI ကဒီ generative face နဲ့လည်းလုံးနိုင်ပြီဒီ object eraser ကတော့ဗျာကျွန်တော်စမ်းလောက်ကတော့ဟ
အဆင်ပြေတာရှိတယ်တချို့ဓာတ်ပုံတွေမှာတိတ်ပြီးတော့အဆင်မပြေဘူးကိုရိုက်တဲ့ဓာတ်ပုံတွေတော့အများကြီးတက်ဆိုင်လိမ့်မယ်ပြီးတော့ဒီ AI ရဲ့ generative face ဆိုတာလည်းကျွန်တော်ဒီအရှိက pixel 8မှာတွေ့ခဲ့လို့မျိုးပဲကိုကလိုချင်တဲ့ object ကိုဒီဓာတ်ပုံရဲ့ဘယ်နေရာမှာ draw ရွှေ့မယ်ဘယ်နေရာမှာထားမယ်ဒီပြောမယ်ဆိုရင်လူပုံတို့ပါလို့ဆိုလဲကြီးမယ်လူတွေပါနေရာရွှေ့မယ်အဲ့လိုမျိုးလဲလုပ်လို့ရတယ်ဆိုတော့ဗျာဒီ Galaxy S24 series phone မှာ AI နဲ့ photo editing လုပ်လို့ရတဲ့ feature တွေကတော်လေးကိုမိုက်လာပြီကျွန်တော်ကတော့ဘာမှပြောင်းမှာမဟုတ်ဘူးဒီကောင်က camera ဘိုင်းတွေရောပြီးတော့ display ဘိုင်းတွေရော screen size တွေပါရစအကုန်လုံးတူတူပဲဒီကောင်က cooler ဘိုင်းမှာဆိုရင်နည်းနည်းလေးတော့ပိုပြီးတော့ကောင်းလာတယ်အရင်ထက်ဆိုင်ဒီ Viva ချိန်မှာက 1.9x လောက်ကိုပိုကြီးလာတယ်ဆိုတော့ကျွန်တော်တကယ်တမ်းတုံးတဲ့ချိန်မှာဒီကောင်က heat management တွေပါတယ်ပိုပြီးတော့အဆင်ပြေလာနိုင်တယ်ဒါကလည်းရင်တော့မိနစ်က S23 Ultra ကလည်း heat management တော်လေးကိုကောင်းခဲ့တော့ဒီနှစ်ကလည်းပို့ပြီးတော့ improve ဖြစ်လာမယ်လို့ပဲကျွန်တော်ထင်တယ်ဒါတော့ဒီ Samsung Galaxy S24 series မှာအဓိကပြောင်းလဲသွားတဲ့အချက်တွေအသစ်ပါလာတဲ့အချက်တွေကျွန်တော်ဖုန်းကြောင်းကိုနည်းနည်းလေးထပ်ပြီးတော့ပြောချင်တယ်အရင်ဆုံးအနေနဲ့ဆိုရင်ကျွန်တော်ဒီအကောင်းဆုံး Galaxy S24 Ultra ဖုန်းနဲ့စပြီးပြောချင်တယ်ဒီဖုန်းအများမြန်မာနိုင်ငံမှာဝယ်လို့ရတဲ့ S24 series ထဲမှာတစ်ခုတည်းတော့ Qualcomm Snapdragon 8 Gen 3 chipset ကိုတုံးထားတဲ့ဖုန်းဖြစ်လာလိမ့်မယ်ဒီကောင် screen size ကလည်းဗျာမိနစ်တုန်းကအတိုင်းပဲ 6.8 inch အဲ့ဒါကိုမှ flat ဖြစ်သွားတယ်ပြီးတော့ Quad HD+ resolution တွေ 120Hz ATPO display တွေအကုန်လုံးပါတယ်ပြီးတော့ RAM က 12GB ကနေစပြီးတော့ရောက်လိမ့်မယ်ပြီးတော့ဗျာဒီ Galaxy S24 Ultra မှာကျွန်တော်ရှေ့ကပြောကြလို့ပဲဒီကောင်မှာအဓိကပြောင်းလဲချက်တစ်ခုကဒီကောင်ရဲ့ body chassis ကို titanium ပြောင်းလိုက်တယ်အရှိတော့ aluminum နေပြီးအခု titanium ပြောင်းလိုက်တာကဘာပြီးတော့ကွာခြားသွားလဲ iPhone တွေမျိုး weight ပေါ်သွားလားဆိုရင်လုံးဝ weight မပေါ်ပါဘူးweight ပေါ်ဆိုလို့ဗျာဒီကောင်1 gram ပဲပို့ပြီးတော့ပေါ့သွားတယ်ဆိုတော့ဒီ Galaxy S24 Ultra ကိုကျွန်တော်ကင်တုံးတဲ့အချိန်မှာပို့ပေါ့သွားရဲဆိုတဲ့ feeling ကတော့လုံးဝရမှာမဟုတ်ဘူးဒါပေမဲ့ဒီဘေးပေါက်တွေက titanium ဖြစ်သွားတာတွေပြီးတော့နည်းနည်းလေးဘယ်လိုပြောမလဲ flat ဖြစ်သွားတာကကိုင်းတဲ့ hand feeling ကိုနည်းနည်းပြောင်းလဲသွားတယ်တချို့တွေကတော့ Galaxy S23 Ultra ကိုပို့ပြီးတော့ကိုင်းရတာကြိုက်တယ်ကျွန်တော်ကတော့ဒီ titanium ဖြစ်သွားတဲ့ frame ကိုတော့နည်းနည်းကိုင်းရတဲ့ feeling ကိုတော့နည်းနည်းလေးတော့ပို prefer ဖြစ်တယ်ဒါပေမဲ့ကတ်ဖြစ်တော့ဒီ titanium frame ကပိုပြီးတော့ကိုင်းလို့ကောင်းမယ်လို့တော့ကျွန်တော်မြင်တယ်ကင်မရာဘိုင်းမှာဆိုတော့ဗျာဒီ Galaxy S24 Ultra phone က 12 megapixel main camera ပဲတုံးထားတော့မယ်ပြီးတော့ telephoto ဘိုင်းမှာလည်းဒီကောင်ဒီအရင်တော့ 10x optical zoom telephoto sensor ကိုဖြုတ်ပြီးတော့ဒီ 5x 50 megapixel periscope sensor နဲ့အစားထိုးလိုက်တယ်စမ်းတော့ဗျာအခုလိုမျိုး 5x optical zoom ကို downgrade လုပ်လိုက်တယ်ဆိုပေမဲ့တကယ်တမ်းကိုက zoom ဆွဲရိုက်ချင်တယ်ဆိုရင်အရင်လိုပဲ 100x အထိရိုက်လို့ရတယ်ဒီလိုမျိုး 100x နဲ့အထိ zoom ဆွဲမယ်ဆိုလဲဒီကောင်က AI super resolution ဆိုပြီးတော့ဒီ AI ကနေပြီးတော့ဒီ zoom ဓာတ်ပုံတွေကိုပို့ပြီးတော့ fail လုပ်ပေးမယ်ဒါကလည်း maybe ဒီကောင်က50 megapixel sensor ဖြစ်သွားတော့ရေထပ်ပို့ပြီးတော့ pixel bin လုံးနိုင်သွားပြီပို့ပြီးတော့ quality ပိုတက်အောင်လုံးနိုင်တာလည်းဖြစ်နိုင်တယ်ကျွန်တော်စမ်းကြည့်တော့ကတော့ဗျာဒီ AI နဲ့ fail ထားတာကနည်းနည်းလေးတော့သိတာတယ်တချို့အားတွေဗျာတချို့မျက်ခင်းတွေပါဆိုရင်နည်းနည်းအယောင်တွေပါဖြည့်ထားတာရမ်းကိုartificial နည်းနည်းဆန်တယ်လို့ပြောလို့ရတယ်ပြီးတော့ battery ဘိုင်းမှာဆိုရင် 5000 mAh battery ပါမယ် 45W charging ကိုလည်း support လုပ်နိုင်တယ်ပြီးတော့အလဲအကောင်ပေါ့ဒီ Galaxy S24 Plus ကလည်း display ဘက်မှာ upgrade လုပ်လာတယ်ဒီကောင် flat display ကိုမှအရင်တော့ Full HD+ resolution ကနေပြီးတော့အခု Quad HD+ resolution ဖြစ်သွားတယ်အဲ့ပြင်ပေါ့ဒီ Samsung Galaxy S24 ရော24 Plus ရောမှာ display ဘက်မှာဒီ 1 to 120Hz refresh rate ကို adaptive လုပ်နိုင်တဲ့ ATPO display ကိုတုံးထားတယ်ဆိုတော့ဒီဖုန်းတွေကိုတုံးထားတာကပိုပြီးတော့ smooth ဖြစ်လာမယ်ပြီးတော့ battery လည်းပိုပြီးတော့ခံလာနိုင်တယ်ဒါပေမဲ့ performance ဘက်မှာတော့ကျွန်တော်ခုနပြောလို့ပဲဒီကောင် Snapdragon 8 Gen 3 မဟုတ်တော့ဘဲနဲ့ Exynos 2480ကိုပဲတုံးထားတယ်ဒါပေမဲ့ကောင်းတာတစ်ခုကဒီကောင် RAM ကိုတွဲခင်းနဲ့လာအောင်မယ်တခြား battery ဘက်မှာဆိုတော့ဗျာဒီကောင် 4000 mAh battery ပြီးတော့ 45W fast charging ဒါတွေအကုန်လုံးပါမယ်ပြောမယ်ဆိုရင်ဒီ S24 Plus ကဒီနှစ်မှာတော်လေးကို upgrade ဖြစ်လာတယ်Galaxy S24 Ultra နဲ့ရှင်များကျွန်တော်ကင်မရာဘိုင်းနည်းနည်းအားနေတယ်ပြီးတော့ S Pen မပါတာအဲ့လိုပဲအားနေချက်ရှိမယ်ဆိုတော့ပုံမှန်တိုင်းဖုန်းသုံးညနေတဲ့လူဆိုတော့ S24 Plus ကဒီနှစ်မှာတော်လေးကိုအဆင်ပြေလို့မြင်တယ်ဒါပေမဲ့ပေါ့ကျွန်တော်ကြိုက်ဆုံးဒီကိုင်းလို့အကောင်းဆုံးဖုန်းက Galaxy S24 လုံးဝဗျာ screen size က 6.2 inch ဆိုတော့ဒီ flat design လုပ်လိုက်တာနဲ့ပေါင်းလိုက်တဲ့အချိန်မှာလုံးဝကိုကိုင်းရတာအရမ်းမိုက်တယ်အရမ်းကိုပေါ့တယ်ပြီးတော့ဒီ flat frame ရောပြီးတော့ဒီဘေးပေါင်းတွေပိုပါလာတာတွေရောအကုန်လုံးပေါင်းလိုက်တဲ့အချိန်မှာ S24 ကကန်တော့တော်လေးကိုမိုက်တဲ့ဖုန်းတွေမှာပါတယ်ဒါပေမဲ့ပေါ့ဒီ S24 ကအားနည်းချက်တွေလည်းနည်းရှိတယ်အဲ့ဒါဘာလဲဆိုရင်ခုန S24 Plus လိုမျိုးဒီကောင်ရဲ့ resolution ကိုဒီ Quad HD Plus ကို upgrade မလုပ်ပေးထားဘူးဒီကောင် Full HD Plus resolution ဝယ်တုံးထားတယ်ကောင်းတာတစ်ခုကတော့ဗျာဒီကောင်ခုန S24 Plus အတိုင်းပဲ1 to 120Hz ATPO display ကိုတုံးထားတယ်ပြီးတော့ brightness ကလည်း2600 nit ပဲဒါတွေအကုန်လုံးတော့တူတူပဲဒါပေမဲ့ resolution မိုက်မှာဒီကောင် screen size လည်းပိုတည့်ရတဲ့ကြောင့် downgrade နည်းနည်းလေးလုပ်ထားတယ်ပြီးတော့ပေါ့နောက်ထပ်နည်းနည်း downgrade လုပ်ထားတယ်လို့ကျွန်တော်မြင်တဲ့အချက်ကဒီကောင်ရဲ့ performance ပိုင်းအခုန S24 Plus လိုမျိုးပဲဒီကောင် Qualcomm Snapdragon 8 Gen 3အစား Exynos 2480ကိုပဲတုံးထားတယ်အဲ့ဒီမှာဒီကောင်ရဲ့ RAM က 8GB ကပဲစမယ်ပြီးတော့ battery ဘက်မှာလည်းဒီကောင် 4000 mAh battery ပါတယ်ဒါပေမဲ့အားသွင်းတဲ့အချိန်မှာဒီကောင် 45W charging ကိုမရဘဲနဲ့ 25W charging ကိုပဲရလိုက်မယ်ဆိုတော့ဒီ S24 ကတော့ဗျာကိုင်လို့တော့ကောင်းတယ်ဒါပေမဲ့space တွေမှာနည်းနည်းလေးအားနည်းချက်တွေရှိရဲနည်းနည်း weight short ထားတယ်လို့ပြောလို့ရတယ်ဒီ Samsung Galaxy S24 နဲ့ S24 Plus phone တွေကကင်မရာဘက်မှာဆိုတော့တူတူပဲ50 megapixel main camera ပြီးတော့12 megapixel 3x telephoto ရဲ့ပြီးတော့12 megapixel ultra wide camera တွေပါမယ်ပြောမယ်ဆိုရင်ကင်မရာ quality ဘိုင်းကအရန်ကြီးတိကျ upgrade ဖြစ်သွားတာမျိုးတော့မရှိဘူးဆိုတော့ဒါတွေကတော့ Galaxy S24 series phone တွေပါပြီး